ဒီနေ့ဗီဒီယိုမှာတော့ပကံရရင်လက်ကိုလှုပ်တဲ့အချက်၅ချက်ကိုကျွန်တော်ပြောပြရမှာဖြစ်ပါတယ်။နံပါတ်၁ကတော့တော်လန်းလေးတွေသွားပြီးတော့အဲ့ရဖရားတွေဖူးကြည့်ပါ။နံပါတ်ကြီးဖရားတွေထဲပကံရလို့ရှိရင်မင်းနဲ့သူဘက်ကတော်လန်းနေမြောင်းတွေကတော်လန်းနေကိုအီးဘိုက်နဲ့သွားကြည့်ပါ။ဖရားတွေဝင်ဖူးပါ။အဲ့နေရာတွေကတကယ်ပကံရဲ့အရသာအစ်စ်ကိုပူရတယ်လို့ကျွန်တော်ကတော့ခံစားရတယ်။နံပါတ်၂ကတော့ကျွန်တော်ဒေသခံနဲ့စကားပြောကြည့်ပါ။ပကံဒေသခံတွေကကျွန်တော်တွေ့ဘူးတလို့တော့သဘောကောက်ပါတယ်။လမ်းလေးတစ်ခုမေးလိုက်ရင်တော့အိမ်နာမှာရှိတဲ့လူတွေအားလုံးကဝိုင်းပြီးညွန်ပေးတဲ့အပြင်အဘယ်ဖရားကိုရောက်ပြီလား။အိမ်ဖရားအရန်လာရင်တော့ဆိုပြီးတော့နောက်ထပ်နေရအစ်စ်တွေကသူတို့ကစေတနာနဲ့တက်ပြောပြရတာပါ။ကျွန်တော်ကတော့သူတို့နဲ့ခင်လုံးလို့သူတို့ရွာလေးတောင်အလဲရောက်သွားခဲ့ပါတယ်။ရွာလမ်းလေးတွေဆိုရင်လည်းဝိတုစာအုပ်တွေရလိုမျိုးငှက်တန်လေးတွေ၊ချက်တန်တန်လေးတွေနဲ့တကယ်ကိုလွမ်းစရာလေးပါ။လောကန္တနာဖရာကဒီခုံနှန်းလေးတွေမှာနေဝင်ကြုံရအောင်ကြည်ပါဒီနေရာလေးရဲ့နေဝင်ကြုံကတော်တော်လှပါတယ်အရာရီမြစ်ကြီးရဲ့အနောက်ဘက်ကိုဝင်သွားတဲ့ဒီနေလုံးကြီးကိုတစိမ့်စိမ့်ထိုင်ကြည့်ရတဲ့အရာသာဟောတကယ်ကိုပကံရဲ့ taste တစ်ခုလို့ကျွန်တော်ခံစားရပါတယ်နံပါတ်၄ချက်ကတော့နေဝင်ပြီးတဲ့အချိန်မှာဖရာအချို့သွားဖူးကြည့်ပါနေဝင်ပြီးလို့ရှိရင်ကိုတဲတဲ့အနီနာဖရာတွေကိုသွားလဲကြည့်ပါအရင်တော့နောက်ကြပါစေနဲ့ညဘက်ခွန်နိုင်လောက်ဆိုရင်တော်လန်းနေရလူပြက်လို့ပါကျွန်တော်ကတော့နေဝင်ပြီးတဲ့အချိန်မှာစိတ်ညစ်ညီမှဖရားနဲ့တမန်ကြီးဖရားတွေကိုတစ်ခေါက်စီရောက်ဖြစ်ပါတယ်ဖရားရဲ့ဝင်ရတဲ့ခံစားချက်တရားအစတော်တော်မိုက်ပါတယ်ပကံရောက်လို့ရှိရင် train ကြည့်ပါနံပါတ်5ကတော့ဖရားသမိုင်းတွေကိုလေ့လာပြီးမှဖရားဘူးကြည့်ပါပကံဖရားတွေဟာရာဇဝင်တွေတမန်ကြောင်းတွေနဲ့လေ့လာလို့တော်တော်လေးကောင်းပါတယ်တမိုင်းကြောင်းတွေကိုသိပြီးတော့ဖူးရရဲ့အရာသာဘာနဲ့မှရှင်လို့မရပါဘူး။အဲ့ညာလေးမှာဘာတွေဖြစ်ခဲ့ကြရလဲဆိုတာကိုညင်ငွေနဲ့ကိုတဖြည်းဖြည်းနဲ့ပြန်ပေါ်လာပြီးတော့အဲ့ဖေကမှအေးအေးချမ်းချမ်းထိုင်ကြည့်ပြီးတော့တကယ်ကိုခံစားကြည့်ပါ။ပကံရဲ့အရာသာအစ်စ်တွေကိုခံစားပြီးတော့ဘရားဘူးကြည့်ဖို့လည်းတိုက်တွန်းပါရစေ။အခုချိန်မှာတော့အားလုံးပဲပကံကိုလွမ်းနေကြရည်ထင်ပါရစေ။ကျွန်တော်လည်းအတူတူပါပဲ။အဆုံးထိကြည့်ပေးအတွက်အားလုံးကျေးဇူးအများကြီးတင်ပါရစေ။